လောင်းစားဆိုရင်ဘယ်လောင်းစားမျိုးမှမကောင်းဘူးအခုကြည့်တော်သုံးမကလည်းရှိဝက်တတ်တာနဲ့တို့ကလည်းညံ့တာလေဒါပေါ့ကွာတို့တငယ်ချင်းတွေဘာမှုတဲ့အကြောင်းလေးကိုအလောင်းစားလုပ်မိတာနဲ့အခုတရားခံဖော်လို့မရလို့မလားဆရာဝန်စီပေါ့အချိန်ကြာနေကျွန်တော်မိဘမယ်တောင်းကထွက်ပြေးနေတော့တက်ကြီးတက်လို့ကျွန်တော်လူစားနဲ့ကျွန်တော်တက်ခဲ့ပါတယ်တက်ကြီးတက်လို့အောင်ညာကုံတွေရေချောင်းတင်တော့ရှောက်ပြီးခုလို့ကျင်ကောင်းဝင်တင်မောမှာအရာရှိဖြစ်လာတာပါပဲကျွန်တော်တာယောစင်တွေ့တာမှုဆိုလို့ဘာမှမရှိခဲ့ပါဘူးခင်ဗျာမကြသေးခင်ကတော့ကျွန်တော်မှာတာယောစင်တွေ့မဲ့ကိစ္စလေးတစ်ခုရှိခဲ့ပါတယ်ဒါပေမဲ့အလုတ်ကုန်ဓာရိတကုန်မကြည့်ပဲဒီခေတ်ကြီးမှာတော့မှရိုးရိုးကုန်ထဲ့တွတ်တတ်တယ်ခင်တော့ပြန်ဆွဲပါသမီရှင်မိဘတွေကြောင့်ကျွန်တော်တို့လူငယ်ချင်းမှာသိဝဲပွဲပြီးတယောက်တစ်ပွဲပြစ်ခဲ့ကြဦးပါပဲအဲ့ဒါလုံးလေးပြတော့ခါဒီနောက်တော့ကျွန်တော်တို့တင်မစစ်တွေမှာအကြောင်းကြောင့်နားနေရတဲ့အချိန်မှာကျွန်တော်လည်းပြင်းရှိရတယ်ဝင်ဆိုတဲ့ပင်လေးရေချိုးစိတ်ကနာတယောက်တည်းဆင်းလျှောက်ခဲ့တော့ကျွန်တော်ပြောနိုင်ရင်ဆက်ပြောပါဦးကြော်စိုးမှုခင်ဗျားမှတ်မိလာပြီထင်တယ်သေချာပြန်စဉ်းစားရင်သတိရလာမှာပါဖြည်းဖြည်းတွေးပြီးဆက်ပြောပါဦးဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ကျွန်တော်မှတ်မိလာပြီကျွန်တော်မှတ်မိလာပြီအဲ့ဒါလို့ကျွန်တော်ကောင်းတယ်တဲ့တော်မျိုးပါလေကျွန်တော်လမ်းလျှောက်လာတော့ကျွန်တော်လမ်းလျှောက်တော့ကျွန်တော်ဟိုအမလေးနော်ညဘာဖြစ်လာလဲဖိုက်ထီယာနာလိုက်တာနော်ဖိုက်ထီယာနာလိုက်တာအမလေးဖိုက်ထီယာနာလိုက်တာနော်ညမဖြစ်ဘူးပေါ်နာလာပြီကလာထိုးထားနဲ့ရေးလိုက်တော့လာโอ้นายอมดีแกဆက်ပါဦးကြော်စုကျွန်တော်ဘာမှမမိပါတော့ခင်ဗျာ
တက်ဒီအခြေအနေမထူးသေးတော့သူ့ဖြစ်ကသိပ်မလွယ်လို့ပဲခင်ဗျအဲ့တော့ကြောင့်မောင်နောက်ထပ်တစ်မျိုးစိတ်ကူးထားတယ်ဘယ်လိုစိတ်ကူးလဲမောင်ဒီလိုလေသူတနပ်ပြစ်မခံရခင်ကစစ်တွေမှာဟိုဒီသွားဘူးလာဘူးမှာပဲအဲ့ဒီတော့မောင်တို့ကသူ့ကိုထင်ရှားတဲ့နေရာတွေလိုက်ဖို့မလားလို့စိတ်ကူးနေတယ်နေရာဒေသပတ်ဝန်းကျင်အခြေအနေလိုက်ပြီးသတိရခြင်းရလာတတ်တာမျိုးပဲဒါပေမဲ့ဒီလိုသွားလိုက်လာတဲ့နေရာတွေမှာမမခင်ကြီးတို့ခေါ်မလာပါနဲ့ကြည်တရားတစ်ခါတလေတော့သူ့လူရမာတွေအနှောင့်အယှက်ဖြစ်တယ်ကွာမူရမာလို့တော့ဘယ်ဟုတ်လဲမောင်ရင်အပြိုကြီးတို့မုတ်ဆိုးမတို့တခုလက်တို့ဆိုတာကုမရတဲ့ကိုရင်းယောဂထူပြောတတ်တယ်ခင်ဗျာဟေးဒါဖြင့်ကြော်ဆိုးမိုးယောဂပြောင်းအောင်ပါကမမခင်ကြီးယောဂရင်ကူးအောင်လို့ဖြစ်နေပြီဗောဘာဖြစ်လို့လဲမောင်ဘုခါမှလွဲတော့ကွာမောင်တို့မမခင်ကြီးကကြော်ဆိုးမိုးလေးများချင်းနေသလားမသိဘူးနေရာဒေသဆိုတာတို့အမှားအသားဆိုတာတို့လည်းအတိညာကိုရုတ်တရက်ပြန်နှိုးဆွပေးနိုင်တာမျိုးပဲခင်ဗျကိုကျော်စိုးမိုးကိုလည်းသူရောက်ဖူးမယ်ထင်တဲ့စစ်တွေပတ်ဝန်းကျင်နေရာမျိုးတွေကိုလိုက်ပြပြီးအကဲခတ်ရရင်မကောင်းဘူးလားဒီနေရာကိုကိုကျော်စိုးမိုးရောက်ဖူးမှာပေါ့နော်ကျွန်တော်မမှတ်မိဘူးဗျာဒီရှစ်တောင်းဖျားကိုစစ်တွေရောက်တဲ့လူတိုင်းအရောက်လာခုကြတာကြီးပဲရောက်လို့ရှိရင်လေလိုရင်ဆန္ဒပြည့်အောင်ဆူတောင်းကြတာကြီးပဲဗျကိုကျော်စုမို့ရောဆူတောင်းမှုတလားဆူလည်းမတောင်းဘူးဒီနေရာလည်းမရောက်ဘူးလုံးလုံးမမှတ်မိဘူးထင်တာ